အားလုံးမင်္ဂလာပါကျမရဲ့ YouTube channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာကျမပြောချင်တဲ့အကြောင်းအရာလေးကကြတော့ဒီ miracles ဆိုတဲ့အကြောင်းလေးပေါ့နော်ဆိုတော့အဲ့ဒါကိုအဲမြန်မာလိုအတိအကျဘာသာပြန်ရရင်ကြတော့ဒီအန်ချီးဖွဲ့ရလို့ပြောမယ်ထင်တယ်အန်အောဖွဲ့ရရဖြစ်တာပေါ့နော်ဟိုရှင်းပြရရင်ကြတော့ကျမတို့ငငယ်ကကြီးတဲ့မှာဇက်ကားတွေပေါ့နော်မအဲအလာတဲ့မိခွက်ဆောင်တဲ့လို့ပေါ့မိခွက်ဆောင်တဲ့ကိုလူတယောက်ကနေပြီးတော့မှသွားပါလို့ခြင်းလဲပြောတယ်သူကပါလို့ခြင်းတော့အင်ကြီးလို့ခြင်းလဲဆိုမိခွက်ဆောင်တဲ့ကတကူနဲ့ဖန်ဆင်းလိုက်တာပေါ့နော်ဒါရီတီတကယ့်ကို miracle spell ပေါ့နော်ဥမာမင်းသမီးလေးကအိပ်ပျော်နေရယ်ဟိုတိုင်းကြီးကလူတွေကသူ့ကိုတေးပြီးလို့ခြင်းတာပေါ့နော်အဲ့ဒီအချိန်မှာတိုက်တိုက်ဆိုင်ဆိုင်ပဲဒီမင်းသားလေးရောက်လာပြီးတော့မှဟိုနှိုးလိုက်တဲ့အခါမှာမင်းသမီးကနိုးသွားပြီးတော့မှအဲ့လိုမျိုးပေါ့နော်တကယ့်ကိုပဲဟိုညက်လှဲပြလိုက်တယ်လို့ပေါ့တကူပြလိုက်တယ်လို့မျိုးရုပ်တရက်ဖြစ်သွားတဲ့ဟာမျိုးတွေပေါ့နော်ဒါတွေကိုကျမတို့က miracle state လို့ခေါ်တယ်ဆိုတော့ဒါပေမဲ့လက်တွေ့ဘဝမှာကြတော့ဆီယမမိုဟော်စီရဲ့ကျမဖတ်ပူတဲ့ဒီ many mindset miracle ဆိုတဲ့အကြောင်းမှာဆီယမက miracle ဆိုတော့ဘာလဲဆိုတော့အဲ့မှာရှင်းပြထားတယ်ခုနလိုတွေပဲပေါ့နော်ဒါပေမဲ့ကျမတို့ရဲ့လက်တွေ့ဘဝမှာကြတော့အဲ miracle ဆိုတော့အဲ့လိုမျိုးလေးညင်ရတာမဟုတ်ဘူးညင်ရတာမဟုတ်တော့လူတွေကဒါကိုအသိမဲ့မပြုချမိဘူးပေါ့နော်ဟိုတကယ်ကိုပဲအဲချီစုအကြီးပေါ့မှာဒါမှမဟုတ်လည်းပဲလမ်းသွားနေရောရွှေတုံးကြီးအကြီးကောက်ရတာမျိုးပေါ့နော်ဒီဟာမျိုးတွေကမှခုနလိုမျိုးဒန်းသားကြီးကိုသွားပြီးတော့ကြည်လိုက်တဲ့အခါကျတော့အဲ့ဒါတွေကိုယုံကြည်လိုက်တဲ့အခါကျတော့ကျွန်တော်တို့ရဲ့ဒီလက်တွေ့ဘဝရဲ့ miracle ဆိုတာဒါမျိုးတွေလို့လူတွေကယုံကြည်သွားကြတာပေါ့ရွှေတုံးကြီးကောက်ရမှချီစုကြီးအကြီးပေါ့မှာပေါ့နော်တကယ်တော့လက်တွေ့မှာကျတော့ကျွန်တော်တို့တွေကဒီနေ့စဉ်နေ့တိုင်းမှာဖြတ်တန်းသွားလာရင်းနဲ့ကိုပဲကျွန်တော်တို့ရဲ့ဒီခုနကလိုမျိုးတကူနဲ့ဖန်ဆင်းတဲ့လိုမျိုး miracles လေးတွေကအမြဲတမ်းတွေ့ကြုံရတာဆိုတော့ကျမတို့ဗုဒ္ဓဘာသာရဲ့ဒီအယူအဆမှာရှိတယ်ဟိုအကြောင်းကြောင့်အကျိုးဖြစ်လာတာပေါ့နော်အဲ့ဒီအတွက်ကြောင့်ဒီလိုမျိုးအကျိုးတွေဒီလိုရလဒ်တွေရလာရဆိုတာကဒီတိုက်ဆိုင်လို့မဟုတ်ဘူးဘယ်အရာမှဘဝမှာတိုက်ဆိုင်နေဆိုတာမရှိဘူးအကြောင်းရှိလို့ကိုမျိုးဖြစ်လာတာဆိုတော့အဲ့ဒီအရာလေးတွေကိုဒါအဲ့ဒီအကြောင်းလေးတွေပေါ့နော်အဲ့ဒီအကြောင်းလေးတွေကိုအခုဒီစကားနဲ့ပြောမယ်ဆိုတော့ miracles လေးတွေပေါ့နော်အကြောင်းလေးတွေကိုမြင်အောင်ကြည့်ပြီးတော့မှဒါလေးတွေကိုကျမတို့ကဒီ Jesus တင်တတ်တဲ့စိတ်ဖြစ်တယ်ဆိုရင်ကျမတို့ရဲ့ဘဝမှာပို့ပြီးတော့မှကောင်းတဲ့အရာတွေကဖြစ်လာနိုင်တယ်ဆိုတော့ဒါဆိုရင်ခုနကပြောတဲ့ Jesus တင်တတ်တဲ့စိတ်ဆိုတာဘာလဲပေါ့နော် practice of gratitude ပေါ့အဲ့ဒီဟာကိုပြောကြတာက practice of gratitude Jesus တင်တတ်တဲ့စိတ်ဆိုတာကအခြေတစ်ခုဆိုတာအထက်ကိုကျမတို့ကဒီကိုယ့်ရဲ့ life style ပေါ့နော်ကိုယ့်ရဲ့ဘဝမှာအမြဲတမ်းကျင့်သုံးနေရမယ့်အရာတစ်ခုကိုပြောလို့ရှိကြတယ်ဘယ်အရာပဲဖြစ်ဖြစ်ကျမတို့ငငယ်တုန်းကဖတ်ဖူးရဲ့ပေါ်လီယာနာဆိုရဲစောင့်တဲ့ကပေါ်လီယာနာလို့ပေါ့နော်သူကသူ့ဘဝမှာကြုံတွေ့လာတဲ့အရာတွေမှန်သမျှကိုသူကကျေးဇူးတင်တယ်ဘာကြောင့်လဲဆိုတော့ကျမတို့တွေဒီအောင်မြင်မှုဆိုတာအောင်မြင်မှုကောင်းတဲ့အရာကကြတော့ကျမတို့ကိုကောင်းတဲ့ဒီအောင်မြင်မှုတွေပေးရပေါ့နော်မကောင်းတဲ့ failure ပဲကျမတို့ဒီရှုံးနေမှုတွေကကြတော့ကျမတို့ကိုမကောင်းတာပေးတာမဟုတ်ဘူးဟိုသင်ခန်းစာတွေပေးတယ်အဲ့ဒီကနေမှကျမတို့ကနောက်တစ်ခါဆိုရင်တော့ဒီလိုမျိုး failure မဖြစ်ဘဲနဲ့ဘယ်လိုမျိုးအောင်မြင်အောင်လုပ်ရမလဲဆိုတဲ့ဒီ lesson တွေကိုပေးတာပေါ့နော်အဲ့လိုကျမတို့ကိုမကောင်းတဲ့အရာမကောင်းတဲ့မှာဟိုရလက်တွေရစီရမဟုတ်အဲ့လိုဆိုအဲ့လိုပဲပေါ်လီယာနာကသူ့ဘဝမှာကြုံတွေ့တဲ့အရာတွေမှန်သမျှအော်ဒီဟာလေးကတော့မကောင်းတာပဲဖြစ်ဖြစ်ပေါ့နော်ဒါလေးကဂျေဆုတင်စီရပဲငါ့ကိုဘယ်လိုမျိုးဖြစ်စီရဲကောင်းတဲ့ရာဆိုရင်အော်ကောင်းလိုက်တာဂျေဆုတင်စီရပဲပေါ့နော်အဲ့လိုဂျေဆုတင်တဲ့စိတ်ကတဲ့ဒါကကြောင့် spiritual ဘက်ကပြောမယ်ဆိုလည်းပဲကောင်းတယ်ပေါ့နော်ဂျေဆုတင်တဲ့စိတ်ဆိုတာကကြောင့်ကျမတို့ရဲ့ conscious level ပေါ့နော်သူကအမြင့်ဆုံး level မှာအမြင့်ဆုံး energyhigh vibration ရှိတဲ့ energy ဖြစ်တယ်ဆိုတော့ကောင်းတဲ့အရာတွေမှာပဲ high vibration ရှိတယ်ကိုက high vibration ရှိတဲ့ energy ကိုမှရှိလေလေကျမတို့တွေဒီကောင်းတဲ့အရာ high vibration ရှိတဲ့ကောင်းတဲ့အရာတွေနဲ့ပို့ပြီးတော့မှဒါနှိစက်လေလေဆိုတဲ့သဘောမျိုးပုံเนาะဆိုတော့အဲ့ဒီအတွက်ကြောင့်ဒီ gratitude ဆိုတာကကျမတို့ရဲ့ဘဝမှာနေ့စဉ်နေ့တိုင်းမှာကိုအမြဲတမ်းနှလုံးသွင်းနေရတဲ့အရာပေါ့เนาะ Jesus တင်တဲ့စိတ်ကကျမတို့ရဲ့အုံနောက်ထဲမှာဘယ်လိုလဲဆိုရင်ဒီဟိုအများကြီးပြောကြတဲ့ dopamine တို့ serotonin တို့ပေါ့နော်ပို့ပြီးတော့မှဒီကောင်းတဲ့ခံစားချက်ကိုဖြစ်စေတဲ့ကောင်းတဲ့အရာတွေကိုဖြစ်စေတဲ့အရာတွေကိုကောင်းတဲ့အပြုအမူတွေကိုလုပ်စေတဲ့အရာတွေကိုသူကဖြစ်ပေါ်စေတဲ့စိတ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျမတို့ကနေ့စဉ်နေ့တိုင်းမှာကြုံတွေ့လာတဲ့အရာလေးတွေကို miracles လို့ကိုသိပြီးတော့အဲ့ဒီအပေါ်မှာဝမ်းမြောက်တဲ့စိတ်ဂျေဇုတင်တဲ့စိတ်ဖြစ်မယ်ဆိုရင်အ
အဲ့ဒီကျေးဇူးတင်တဲ့စိတ်ကလေးတည်းပုံပြီးတော့မှကောင်းတဲ့အရာတွေကိုရစေတဲ့အတွက်ကြောင့်ကောင်းတဲ့အရာတွေကိုဖြစ်စေတဲ့အတွက်ကြောင့်ဒါဒီကျမတို့ဘဝမှာကောင်းတဲ့အရာတွေကိုပိုင်ဆိုင်လာပါပဲဖြစ်တယ်ပေါ့နော်။ Okay ခုနကပြောတယ်ဒီ miracle ဘက်ကိုပြန်သွားကြည့်ရအောင်ပေါ့နော်။ဆိုတော့ကျမတို့ရဲ့နေ့စဉ်ဘဝမှာတွေ့လာရတဲ့ miracle လေးတွေကဘာလေးတွေလဲ။ဒါလေးကိုကျမတို့ဘယ်လိုကြည့်ကြမလဲပေါ့နော်။အာဥပမာအနေနဲ့ဆိုရင်ကျမတစ်ရက်ကဟိုကျမကအစားစားတဲ့အခါမှာဒီ digestion ကောင်းတဲ့ပေါ့နော် probiotics စားခြင်း probiotics ဆိုတာကကြတော့ကျမတို့ရဲ့ဒီဦးလင်းချောင်းထဲမှာ digestion ကိုပို့ပြီးတော့မှအားပေးတဲ့ပိုးလေးတွေကိုဖြစ်စေတဲ့ဒါပေါ့နော်တချို့တွေဆိုရင်ကြတော့ဒီ probiotics ကို supplement အနေနဲ့တောင်တောက်ကြတာရှိတယ်ဆိုတော့ probiotics ကဘယ်လိုမျိုးအစားစားတွေမှာရနိုင်လဲဆိုတော့ဒိန်ချင်းတို့အဲလလုတ်ချင်းတို့ဟိုဟိုဗာလဲကင်ချီတို့ပေါ့နော်ဒီလိုမျိုးအရာတွေကနေပြီးမှ probiotics ကိုရတာကျမကတည်းကဟိုကိုယ့်ဟာကိုအချိန်ပတ်တည်ရှင်နေဘာကြောင့်လဲဆိုဈေးထဲမှာဝယ်တဲ့အချိန်ပတ်တည်ရ chemicals တွေသုံးတော့ဒါကျန်းမာရေးနဲ့မညီညွတ်တော့ကျမမစားချင်ဘူးပေါ့နော်ပြီးတော့ကျမမှာကဟိုမုံလာဥတွေဝယ်တော့မုံလာဥရဲ့အရွက်တွေလည်းရှိနေတယ်စောင်းနေဖြစ်တဲ့အတွက်ကြောင့်တခြားမုံလာရွက်တွေရောတခြားအရွက်တွေလည်းအများကြီးရှိနေတယ်ပေါ့နော်အဲ့ဒါတွေကိုကိုယ့်ဟာကိုအချိန်ပတ်တည်ရင်အဲ့ဒီဟာကဟိုကိုယ်ဘယ်လိုပြောမလဲကျန်းမာတဲ့ healthy food ဖြစ်တယ်ပေါ့နော်ကိုယ့်ဟာကိုလုံတဲ့အတွက်ကြောင့်ဒါပေမဲ့ကျမကဘယ်လိုလုံးအောင်လဲဆိုတာမသိနေဘူးအော်ဘလို့ဘာဘာတွေထည့်ရမလဲချင်ပတ်တယ်ဘူးတဲ့ ingredients တွေကဘာတွေလဲဆိုတော့တိကျမသိနေဘူးမိနေပေါ့နော်အဲ့ဒါကိုဒီလိုပဲငါအဲ့ဒါလုပ်မယ်ပေါ့နော်လုပ်မယ်ဆိုတဲ့အတွေးလေးရှိနေတဲ့အချိန်မှာပဲကျွန်မ Facebook မှာ scroll လုပ်နေတယ်မှာဒီချင်ပတ်တယ်တဲ့ post ကိုတစ်ရက်ဆက်ဆက်တွေ့လိုက်တာကျွန်မ follow လည်းမလုပ်ထားဘူး like လည်းမလုပ်ထားဘူးပေါ့နော်ကျွန်မလုံးဝမသိတဲ့ page တစ်ခုကနေပြီးတော့မှအဲ့ဒီဟာလေးကိုပြည့်ပြည့်စုံစုံသူရေးထားတယ်ပေါ့နော်ဘလို့ in လုပ်တဲ့ homemade အချင်ပတ်တယ်ဆိုဘလို့လုံးဝမပြီးပေါ့နော်ဆိုကျွန်မဝမ်းတောင်သွားတာပေါ့ဂျေဇူးလည်းတင်သွားတာဟောငါကဒါလေးသိချင်တဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်မြေဒီအရာလေးရလာတယ်ဒါကြီး miracle ပဲပေါ့ပါမှာပေါ့နော်ဆိုတော့ဂျေဇုတင်တဲ့စိတ်ဖြစ်အဲ့လိုမျိုးကျမတို့ရဲ့နေ့စဉ်ဘဝမှာဥမာအာကျမဟိုတရက်ကဆိုကိုကိုကိုပဲဥမာပေးရတယ်ပေးမယ်ဆိုရင်ကြတော့ကျမရေကူးတင်ခြင်းနဲ့ပေါ့လေရေကူးတင်ခြင်းနဲ့အချိန်မှာကျမရဲ့အိမ်အနီးအနားမှာရှိတဲ့ဟိုတယ်မှာကရေကူးတင်တဲ့နေရာဖွင့်လို့မရှိဘာကြောင့်လဲဆိုတော့ကျမတို့နေတဲ့နေရာကလူအများကြီးမရှိတဲ့အတွက်ကြောင့်လာပြီးတော့မှတင်လို့မရှိကြဘူးရေကူးတင်တဲ့ဖွင့်တဲ့ဟိုတယ်ကိုသွားမယ်ဆိုရင်ကျမနိုင်ဘက်လောက်ကားမောင်းသွားရတယ်ဆိုတော့အသွားပြန်တနာရယ်ဆိုကျမသွားဖို့မဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ကျမရေကူးတင်ခြင်းနဲ့စိတ်ကဖြစ်နေတဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်ကျမနေတဲ့နေရာနဲ့ဆိုရင်9မိနစ်လောက်ပဲကားမောင်းသွားတဲ့ဟိုတယ်မှာရေကူးတင်တယ်ဖွင့်တယ်လာပြီးတော့မှဖွင့်တယ်ဖွင့်တဲ့အခါကျတော့တကယ်ကိုဒါဒီ miracles ပဲပုံမှန်ဆိုရင်ဖွင့်လို့မရှိတဲ့နေရာမှာလာပြီးတော့ကျမတင်ခြင်းနဲ့ဆိုရယ်စိတ်ဖြစ်နေတဲ့အချိန်မှာလာဖွင့်နေဆိုတော့ this is လုံးဝတိုက်ဆိုင်မှုကြီးပေါ့နော်တကယ် miracles ပဲပေါ့နော်အဲ့အချိန်မှာကျမချက်ချင်း enroll လုပ်လိုက်တယ်ကျမသွားတင်လိုက်ဆိုတော့ဘဝမှာဒီလိုအရာလေးတွေကအများကြီးရှိတယ်တချို့အရာတွေကကျမပြောခုနကပြောဟိုဆိုအကြောင်းအရာတွေကတိုက်ဆိုင်နေဆိုတာမရှိဘူးချစ်ချိန်တန်လို့ချစ်တင်လို့ကိုဖြစ်လာတာတချို့အရာတွေကကျမတို့ law of attraction အရာဆိုရင်ကျမတို့က universe ကိုအနည်းငယ်တောင်းဆိုနေလို့ပေါ့နော်ငါကလည်းမျိုးကရေကူးတင်ခြင်းနဲ့ရေကူးတင်ခြင်းနဲ့ဆိုပြီး universe ကိုတောင်းဆိုလိုက်တဲ့အချိန်မှာအဲ့ဒီအရာနဲ့တိုက်ဆိုင်တဲ့အရာကို universe ကကျမတို့စီပေးလိုက်တယ်ပေးလိုက်တော့ညာလဲပဲအခဲပြီးကျမက enroll လို့မလုပ်ဘူးဘာမှတင်ဘူးဆိုရင်အဲ့ဒီကျမလိုချင်တဲ့ရေကူးတက်တယ်ဆိုတဲ့ဒီရလက်ကြီးကိုကျမရမှာမဟုတ်ဘူးဒါကိုကျမ Facebook မှာတရက်က post တစ်ခုတွေ့လိုက်တယ်ပေါ့နော်အတိအကျရောကျမမမှတ်မိဘူးမှတ်မိတဲ့လောက်ပြောရရင်တော့သူကဘုရားသခင်ကိုယုံကြည်ရေပေါ့နော်လူတစ်ယောက်ကအဲတခုခုဆိုရင်ဘုရားသခင်ကကိုသူ့ကိုမထားခဲ့ဘူးလာခဲ့မှာပဲပေါ့နော်ဘုရားသခင်ကသူ့ဘက်မှာအမြဲတမ်းရှိတယ်ဆိုပြီးတော့မှသူယုံကြည်နေရဲ့အဲတရက်တော့သူနေတဲ့နေရာမှာမုန်တိုင်းတိုက်တယ်မုန်တိုင်းတိုက်တော့သူ့ရဲ့ယုံကြည်မှုကသူ့ရဲ့ဘုရားသခင်ပေါ်ယုံကြည်မှုကကြတော့ဘုရားသခင်ကသူ့ကိုလာခဲ့မှာလို့သူယုံကြည်နေတာအဲ့မှာသူ့ရဲ့တငယ်ချင်းတွေကလာသွားရအောင်ခေါ်တယ်ပေါ့နော်။သူမလိုက်ဘူး၊နေရောငါမလိုက်ဘူး၊ဘုရားသခင်ကလာခဲ့မှာ။အဲ့လိုပေါ့နော်။နောက်ချက်ပြီးတော့အကုန်လုံးကသွားသွားကြပြီ၊အကုန်လုံးရွှေ့နေကြပြီပေါ့နော်။ရွှေ့နေကြပြီ။အဲ့မှာအာရဟတ်ရှင်တစီပေါ့နော်။ရဟတ်ရှင်တစီကလာတယ်၊ကဲဆင်းတဲ့ရဟတ်ရှင်တစီပေါ့နော်။သူ့ကိုလာပြီးတော့မှကဲကြတယ်၊လာသွားကြမယ်ဒီမှာလုံးဝနေလို့မဖြစ်တော့ဘူး။အဲ့ဒီရရှိတယ်။ဒါကျွန်တော်တို့တွေကဒါနေရတယ်၊ရွှေ့ပြီးနေရလားဆိုတော့လည်းတော့မဟုတ်ဘူး၊မလိုက်ဘူး။ငါ့ကိုဘုရားသခင်ကလာခဲ့မှာ။ငါဘုရားသခင်ကိုကြည့်တယ်ပေါ့။အဲ့လိုမျိုးနဲ့သူခေါင်းမာနေတာပေါ့နော်အဲ့လိုနဲ့သူတေသွားရောပေါ့ဆိုတော့သူဘယ်သူခေါ်ခေါ်သူမလိုက်တော့တေသွားပြီးတော့မှသူတေသွားတဲ့နောက်မှာသူဘုရားသခင်ကိုတွေ့တယ်တွေ့တော့သူဘုရားသခင်ကိုပြောတယ်ပေါ့နော်တတော်ကဘုရားသခင်ကိုယုံကြည်ရတာနဲ့ဘာကြောင့်လို့ဒီလိုကျွန်တော်အခက်ခဲဖြစ်နေတဲ့အချိန်မှာလာပြီးမကြေတာလဲပေါ့ဆိုတော့သူ့ကိုဘုရားသခင်ကပြောတယ်ခေါ်ကပြောတယ်မင်းကအချင်းချင်းလာခဲ့
ဖမတစ်ချိန်ကမင်းတငယ်ချင်းညီမျိုးကိုလာခေါ်တယ်။မင်းမလိုက်ဘူး။နောက်ထပ်နောက်ဆုံးမှဒီကယ်ဆယ်ရဟတ်ရင်လာတယ်။မင်းကိုအချိန်ချင်းခေါ်တယ်မင်းမလိုက်ဘူး။ဒါလည်းဒီကမင်းကိုကယ်ဆယ်နေရပဲပေါ့မဟုတ်။ဒါကမင်းပါကြောင့်လို့မြင်အောင်မကြည့်ရလဲ။အဲ့ဒီအတွက်ကြောင့်မင်းတေသွားတာပေါ့။ဆိုတော့ဒီဟာကိုကြည့်ခြင်းအဖြစ်အချို့အရာတွေမှာခုနကကျမတို့ပြောသလိုအာလာဒီမြေခွက်ဆောက်တဲ့ကတကိုးကြီးနဲ့ဖန်ဆင်းလိုက်တယ်လို့မျိုးဘုရားသခင်ကလာဆိုပြီးတော့မှကိုယ်ကိုဆွဲခေါ်သွားတယ်လို့မျိုးတကယ်လက်တွေ့ဘဝမှာကျွန်တော်တို့ရေကြုံရတဲ့အရာက universe ကပေးရဆိုအဲ့လိုကြုံရတာမဟုတ်ဘူးသူကပုံစံအမျိုးမျိုးနဲ့ကိုယ့်စီကိုလာတာအဲ့အရာလေးကိုကျွန်တော်တို့က miracles လို့ခေါ်တယ်အဲ့ miracles လေးတွေကိုမြင်အောင်ကြည့်တတ်လေလေကျွန်တော်တို့ရဲ့ဒီကျွန်တော်တို့လိုချင်တဲ့အရာကို universe ကကိုယ့်ကိုပေးလေလေပဲဘောနော်ခုနကပြောသလိုခုနကလူကဒါ तू တိလိုက်မယ်ဆိုရင်ဒီဟာတွေကသူ့ကိုဘုရားသခင်ကကယ်ရတဲ့ miracles လေးဘုမဲ့ तू တိလိုက်မယ်ဆိုရင် तू ဒီလွတ်မြောက်သွားမှာပဲဒါပေမဲ့ तू ကမဟုတ်ဘူးခုနအလာရဲမြခွက်ဆောင်တဲ့ဖန်ဆင်းတလူမျိုးပေါ့နော်အဲ့လိုမျိုး तू ကယုံကြည်နေတာပေါ့အဲဒါလေးကိုပြောချင်တာကျမတို့တွေဒီကျမတို့လိုချင်တဲ့အရာလေးတွေရှိတယ်အဲ့ဒီလိုချင်တဲ့အရာလေးတွေကိုကျမတို့ရဲ့ဘဝရဲ့ကိုအဲဒီ spiritual belief အရာပြောမယ်ဆိုတော့ universe ကပေါ့နော်ဟိုတချို့ဘာသာရေးအရာပြောမယ်ဆိုရင်ဘုရားသခင်ကကျမတို့ဗုဒ္ဓဘာသာမှာဆိုကံကပေါ့နော်လာပြီးတော့ကျမတို့ကိုပေးတယ်ပေးရတဲ့အခါမှာအဲ့ဒီ miracles လေးကိုတသေးလေးတွေအားဆာကိုကမြင်တတ်ပြီးတော့မှယေရှုနေရှင်နေတဲ့ယေရှုတင်တတ်မယ်ဆိုရင်တကယ်ဟိုကျမတို့က universe ကို message ပေးနေတာပေါ့နော်ညင်ပေးတာကိုငါတည်ရဲဒါကိုယေရှုရင်းတင်တယ်ဆိုရင်အ universe ကဘလို့အဲ now ဘလို့ဖြစ်လာမလဲဆိုတော့အော် तू ကသူပေးနေရဆိုတော့ तू တည်ရအဲ့ဒီအတွက်ကြောင့် तू လိုချင်တဲ့ဟာကိုငါပေးရမယ်ဆိုတော့ဒီ connection တစ်ခုဖြစ်သွားတယ်ဖြစ်သွားပြီးတော့ကိုအကြီးကြီးလိုချင်တယ်ပဲအဲ့လို miracles လိုမျိုးကျမတို့တွေဒီ universe ကဒါပေးလာမှာပဲပေါ့နော်ကိုကဒါလေးရချင်လဲဆိုရင်အဲဟိုအုံစံကတော့မတူဘူးပေါ့နော်ကိုကတကယ်ကဒါကို miracles ဆိုတာမျိုးကိုသိဖို့လိုတာကျမကအဲ့လိုပြောချင်တာဘဝမှာကျမတို့ကအကြီးမှမဟုတ်ဘူးကျမတို့နေ့စဉ်ဘဝမှာသွားနေနေတဲ့ကိုပဲဟိုမှာကိုမဟင်းကစားချင်တယ်ဆိုတော့စိတ်ဖြစ်နေတဲ့အချိန်မှာကိုသွားဝယ်စားစရာမလိုပဲနဲ့အိနီနာချင်းကဒီနေ့ပါရှိလို့မဝင်ကချက်တယ်ဆိုပြီးမဝင်ကလေးလာပေးတာကစား this is miracle ပဲဘောနော်အဲ့တော့ကျမတို့ကကိုစားစင်တဲ့အချိန်မှာဒါလေးပေးရယ်ယေရှုတင်လိုက်တာဆိုယေရှုတင်တတ်တဲ့စိတ်ချစ်ပေါ်ရယ်ဆိုရင်အဲ့ယေရှုတင်တတ်တဲ့စိတ်က conscious level မှာသူကဟိုတကယ်ကို high vibration ရှိတဲ့ energy ကိုဖြစ်စေတဲ့ဟာပေါ့နော်ဆိုတော့ကျမတို့တွေအဲ့လိုမျိုးဖြစ်နေတဲ့အဲ miracles လေးတွေကိုမြင်အောင်ကြည့်နေယေရှုတင်တတ်တဲ့စိတ်လေးဖြစ်နေဆိုရင်ကျမတို့ကပို့ပြီးတော့မှကောင်းတဲ့နေရာမှာရှိနေတဲ့အရာတွေပို့ပြီးတော့မှကောင်းတဲ့ဘဝတွေကိုဒါဖြည်းဖြည်းနဲ့ရှားသွားမှာပဲဖြစ်တယ်ပို့လို့ချင်တာလည်းပဲဒါ universe ကပေးလာမှာပဲပေါ့နော်ဒီဟာလေးကိုကျမပြောချင်တာပါဆိုတော့အမ်ဒီတိုင်းမှာနမူနာတွေအများကြီးဆိုတော့ရှုပ်သွားမလားဒါမှမဟုတ်လည်းကျမနားလည်မယ်လို့တော့ညွှန်လင့်ပါတယ်ကျေးဇူးတင်ပါတယ်ကျမနောက်ထပ် content တွေပြန်လာခဲ့ပါမယ်ကျမရဲ့အဲ channel ကိုသဘောကျနှစ်ချိုက်တယ်ဆိုရင်နောက်ထပ် content တွေကိုဆက်ပြီးတော့မှကြည့်ဖို့အတွက် subscribe လုပ်သွားပေးဖို့အတွက်ပြန်တိုက်ရိုက်ခဲ့ပါတယ်အားလုံးကျေးဇူးပါ